ရှင်ကအပြည့်အဝမရသေးဘူးလို့ကျမအနေနဲ့မြင်တယ်ဘာဖြစ်လို့ဆိုတော့ကျမတို့တော်မှတိရတာတပတ်ကျော်ကျော်နှစ်ပတ်လောက်ကမှတိရတာလေအမ် DBI နဲ့ပတ်သက်ပြီးတော့ကျမတို့အနေနဲ့ကတော့အခွင့်အရေးတွေအနေနဲ့ကျမတို့သိနိုင်တယ်သို့တော့အခြေခံလူအခြေခံဒေသခံလူတန်းစားအနေနဲ့အထက်တန်းဝင်ဝင်အလောက်ထိမသိဘူးလို့လည်းကျမသိထားတယ်ပေါ့နော်အဲ့ဒါကြီးကလည်းကျမတို့ရွာဘက်တွေဆင်းနေတယ်ကျမသိရတယ်အလုံးစုံပေါ့နော်အဲ့တော့ပွင့်လင်းမြင်သာမှုကအပြည့်အဝမရှိသေးဘူးဆိုတော့ကျမတို့မြင်တယ်ပေါ့ဒီလုံးလုံးဆယ်ကတော့သူတို့အနေနဲ့ information တိကျမသိရသေးတဲ့အတွက်ကြောင့်မို့ကောင်းကျိုးဆိုးကျိုးဆိုတာဘာမှမသိရသေးတဲ့အတွက်ကြောင့်မို့ဟိုလိုပေါ့သူတို့အနေနဲ့ဘာမှပြန်ပြီး response လာတာမျိုးမရှိဘူးပေါ့နော်တစ်လောက်ကတော့ပေါ့နော်လောက်ကင်ခွန်းလန်းနေရရှိမယ်လက်မှတ်ဆက်သွယ်မှုတွေကောင်းမယ်ပေါ့နော်စီးပွားရေးခွန်းလန်းနေရရှိမယ်ဒါကကျမတို့သိရတာပေါ့နော်ဒါပေမဲ့အဲ့ဒါဘယ်လောက်ထိဘယ်တိုင်းထားတိရှိမလဲဆိုတော့ကျမတို့ကမသိရသေးဘူးပေါ့နော်ဟုတ်ဒီကတော့ကျမဒီပွဲကိုအဓိကလာတဲ့အကြောင်းကတော့ပြည်သူတွေကိုစားပါတော့ကျမတို့ဘက်ကနေပြီးတော့မှပြည်သူတွေဘက်ကိုဘယ်လောက်ထိရက်တည်ပြီးတော့ကျမတို့တောင်းဆိုနိုင်မလဲဆိုတဲ့ဟာမျိုးလာတာဘာလဲဆိုတော့ပြည်သူတွေရဲ့အဓိကအရင်ဂျင်းပိုင်လိုင်းကိစ္စတော့ကလည်းဒီလိုပဲပြည်သူတွေကအကျိုးခံစား권ရမယ်လို့ပြောသွားတယ်ဒါပေမဲ့တွင်လင်းမြင်သာမှုမရှိတဲ့အခါကျတော့ကျမတို့နီးစက်ရနီးစက်ရတွေနဲ့လှုပ်ဆောင်သွားတယ်ပေါ့နော်နောက်တစ်ခုကကျတော့အခုလက်ရှိမှာသူတို့ဒေတာစနစ်တွေဘလောက်ထိပြည့်စုံနေဒေတာမျိုးရင်းဗီဇာမျိုးတွေအဲ့ဒါတွေဘလောက်ထိမျိုးသုံးပြောက်ွယ်သွားမလဲပေါ့နော်အဲ့ဒီဟာတွေကိုလည်းအဲ့ဒီအန်ရယ်တွေကိုလည်းကျမတို့ထည့်သွင်းစဉ်းစားဖို့လို့လေကျမကဒါဒီခန်းထဲမှာကျမတို့လာပြီးတော့မှဆွေးနွေးမှဖြစ်ပါတယ်နောက်တစ်ခုကကျတော့ပြည်သူလူထုအတွက်သူတို့ရဲ့ဒီဒေတာခံပြည်သူလူထုရဲ့ဓလေ့ထုံးတမ်းယဉ်ကျေးမှုတွေဘလောက်ထိပြောက်ွယ်သွားမလဲအဲ့ဒါကြီးကဘာကြောင့်လဲဆိုတော့သူတို့တွေရွှေပြောင်းလုပ်သားတွေဇာပေါ့နော်ဒီဒေတာမှာရှိတဲ့ဒလီထုံးနှန်းယဉ်ကျေးမှုတွေဘလောက်ထိကြောက်ွက်သွားမလဲဆိုတဲ့အကြောင်းအရာတွေပေါ့နော်အဲ့ဒါကြီးလည်းကျွန်တော်တို့ဆင်းရဲသွားဖို့ရှိပါတယ်။ဒါဆိုကျွန်တော်တို့အဲ့ဒီဟာကြီးကတော့ထိတိုင်းနဲ့နာမဲ့အကြောင်းအရာတွေကျွန်တော်တို့အနေနဲ့သိထားတဲ့ဟာတွေပေါ့နော်အဲ့ဒါတွေကိုပြည်သူလူထုကလည်းတကယ်ကိုသိရှိအောင်ကျွန်တော်တို့ကလည်းဟိုဒီလက်ရှိစီမံကိန်းလုပ်မဲ့လူနဲ့ပြည်သူလူထုကြားမှာကျွန်တော်တို့အဖွဲ့အစည်းတွေကနေဈာခံအနေနဲ့ကျွန်တော်တို့ဘလောက်ထိပြောနိုင်